ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တော့ဆရာနိုင်ပါဒီတစ်ခေါက်မှာတော့စာရေးဆရာမင်းမြတ်သူရာရေးသားခဲ့တဲ့မုံတိုင်းကျောင်းဆိုတဲ့ဝိတ္ထုဇာလံစာသိပ်ပိုင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ကဲအစီအစဉ်စလိုက်ရအောင်ဆိုအောင်ကကိုတီဟာနဲ့အတူမိပြတိုက်ကိုတွားရောက်ခါဒီမှာမစိတ်စင်ကအနီးနားကိုရောက်ရှိလာပြီသူစကားတွေကတမျိုးပဲညာတော့ကကျမတို့ရဲ့အကြောင်းကိုသိနေတယ်လို့ပဲလို့ပြောလိုက်ရာဆိုအောင်ကတပြင်းရှည်ကြီးကိုသာချလိုက်ပါတယ်အိမ်ပြင်ကိုရောက်တော့ကိုတီဟာကပလက်မြင်းလဲပေါ်မှာရောက်နေနေပြီသူ့ကိုစောင့်နေကြောင်တွေ့ရပါတယ်မြင်းလဲထွက်ခွာပြီးအတန်ကြာတဲ့အထိတယောက်နဲ့တယောက်စကားမပြောဖြစ်ပဲငြိမ်သက်ဆောင်သွားလာနေရကနေကိုတီဟာကခမားမအိမ်တော်မရှိဘူးလားလို့မင်းမြန်လေးရာဆိုအောင်လဲညာအဖြစ်ကိုသတိရပြီကျောင်းအိမ်ထောင်မပြူရသေးပါဘူးဗျာလို့ပြန်ပြောတယ်ဒီခါကိုတီးရကစိုးအောင်ရဲ့မျက်နှာကိုစူးစိုက်ကြည့်လိုက်ပြီးခမားသိတ်ကန်ကောင်းတာပေါ့ကျောင်းကတော့အိမ်ထောင်ရေးရဲ့တားကောင်ဖြစ်နေတာကြောက်ကြီးလို့ပြောလိုက်ရာစိုးအောင်ကမဆိုင်စင်ကအင်မတန်စိတ်သဘောထားကောင်းတဲ့မိန်းမတစ်ယောက်ပါဗျာလို့ပြန်ပြောတယ်ကိုတီးရကမဲပြုံးပြောလိုက်ပြီးထားလိုက်ပါတော့ဗျာဒီเจ้าတွေကိုမဆွေးနေကြပါဘူးဟိုးမှာခမားမြင်နေရတာကတင်းမောမောက်တဲ့ညာတော့ကမိပြတိုက်ပဲလို့ပြောတယ်ဆိုအောင်လဲမိပြတိုက်ကိုလှမ်းကြည့်ပြီးလှဲလန်းတစ်ဖက်မှာရှိတဲ့ကြောက်ကမ်းမကိုကြည့်ကဒီကြောက်ကမ်းမကြီးကအတော်လေးမဆောက်မယ်နော်လို့ပြောတယ်ဆိုအောင်ကမဆောက်တာပေါ့ဗျာလူတယောက်ပြုတ်ကြရင်တော့စီစီညံ့ကိုခြေသွားမှာပဲခမားစင်းကြည့်ပါလားလို့ပြောကဇကြိုးကိုဆွဲပြီးမြင်းလဲကိုချက်ပေးပါတယ်ဆိုအောင်လဲမြင်းလဲဘွားခုန်ချပြီးကြောက်ကမ်းမကိုလျှောက်လှမ်းသွားပါတယ်ဒီနောက်ချောက်ကမ်းမကိုငုံကြည့်ပြီးဟုတ်တယ်ဗျာအတော်မဆောက်တဲ့ချောက်ကမ်းမကြီးပဲအောက်ကပင်လယ်လှိုင်းတွေကိုတောင်ရေးရေးလေးပဲမြင်ရတယ်လို့ပြောတာမြင်းလက်ဘက်ကိုပြန်လှည့်လိုက်တော့မမျောလင်းတဲ့မြင်ကွင်းကိုမြင်ရပြီးမျက်လုံးပြူသွားပါတယ်မနောက်ဆန်းမှနေကုသီဟာရဲ့ကျုပ်ကသနတ်ဆိုရင်ရင်တုံတယ်လို့ပြောတဲ့အခါကုသီဟာကနှလုံးပြူနဲ့ချိန်ထားပြီးနောက်နေတာမဟုတ်ဘူးဗျနည်းနည်းလေးမလှုပ်လိုက်နဲ့နော်ဒီကျုံးဘွားတောကောင်တွေကိုပြစ်နေကြမှုကျုပ်လက်ကသိပ်ဖြောင်းတယ်လို့ချင်းချောက်ပါလေ။ဆိုအောင်ကစိတ်လုံးရှားသွားပြီးကျုပ်ဘာအမှားများလုပ်မိလဲလို့မေးတဲ့အခါကိုတီဟာကတကယ်တော့ခမားရဲ့အမှားလည်းမဟုတ်ပါဘူးအသုံးမချတဲ့ကျုံမိမရဲ့အမှားပါလို့ပြောတယ်။ညာတော့ကတချို့တယောက်မကျူးလွန်သေးတဲ့ပြမှုတစ်ခုကိုမိုင်းမိုင်မဲမဲကျူးလွန်ခဲ့မိပါလေ။ကာလကတ္တမျိုးမှာတချို့တင်းနှန်းသက်စင်တော့ကတချို့တယောက်အတွက်ကြောက်စရာအကောင်းဆုံးအန္တရာယ်မှာမိမလာများဖြစ်တယ်လို့သင်ချားပေးခဲ့ပေမဲ့သူကိုယ်တိုင်ကမဆိုင်စင်းနဲ့တွေ့တဲ့အခါမှာတမဏိဆုံးဖြတ်ချက်များအရေးပြောသွားခဲ့ရပါတယ်ကိုဒီယာကစိုးအောင်ကိုအေးဆက်တဲ့မျက်လုံးများနဲ့ကြည့်လိုက်ပြီးဒီလောက်လဲစိတ်ပူမနေပါနဲ့ဗျာဒီကိစ္စကကျုပ်အတွက်အသေးမှပါခမရကိုကျုပ်ပွေးမယူပါဘူးမိမတယောက်စီကအခွင့်အရေးရရင်မဖောက်ပြန်တဲ့ယောက်ျားဘယ်ရှိပါမလဲလို့ပြောတော့စိုးအောင်ကလက်ကပြတယ်မဆိုင်စင်းကဒီလိုမိမမျိုးမဟုတ်ပါဘူးခမရအထင်မှားပါနဲ့လို့အထက်ထက်ငေါငေါပြောတဲ့အခါကိုတီဟာကအပေါ်ရီမကြားချင်ဘူးဗျာကျုပ်လိုချင်တာပဲပြောမယ်ခမားရဲ့ကောက်ရင်းကြီးတွေကဓာတ်ပုံဖလင်မှုနဲ့ရေလုံးတရေအိတ်ကျုပ်ကိုပေးစမ်းလို့အမိန်ပေးလေရာဆိုအောင်လဲအန်နီရဲ့အငွေ့အသက်များကိုခန်းစားလိုက်ရပါတယ်ဒီပစ္စည်းတွေကိုခမားဘာလို့လိုချင်တာလဲလို့မေးလိုက်တော့ကိုတီဟာကကျုပ်တို့တိုင်းပြည်ရဲ့လှည့်ဝှက်ချက်တွေပေါက်ကြားသွားမှဆိုလို့ပေါ့ဗျခမားကိုကျုပ်မြင်မြင်ချင်းမဲ့မသိငါဖြစ်ခဲ့တယ်ကျုပ်တို့ဒေသကပင်နှင်းတွေဟာဇာတိဥတုအကြောင်းကောင်းကောင်းနားလည်တယ်။မုံတိုင်းထံမဲ့အချိန်မှာပင်လယ်ပြင်ကိုဘယ်တော့မှမထွက်ဘူး။တကယ်တော့ခမားကကိုတိုင်းကိုပြီးကိုလူမျိုးကိုတစ္ဆာဖောက်ပြီးအမေကျော်ဒွေးတော်လွမ်းနဲ့တချို့တယောက်ပဲလို့ပြောလေရာ။စိုးအောင်ကခေါင်းကိုခါရမ်းပါလေ။ကျုပ်ကတစ္ဆာဖောက်မဟုတ်ဘူးဗျ။ဖက်စစ်စနစ်ဘယ်လောက်ထိစိုးဝါတယ်ဆိုတာခမားတို့သိရလား။ဖက်စစ်စနစ်ကအင်္ဂလိပ်နယ်ချက်ထက်အများကြီးပိုဆိုးတယ်။မြမပြည်ကိုဖက်စစ်လက်အောက်ကလွမြောက်စေခြင်းလို့ကိုစားရှိတဲ့လောက်ကြိုးစားနေတာလို့ပြောတော့ကိုတီဟာလက်သင့်ခံရမရှိပဲနှလုံးပြူတနတ်နဲ့ချိန်ရွယ်ကစကားမရှိနဲ့တစ္ဆောက်ဖောက်ကောင်မဲအိတ်ထဲကဖလင်ဘူးနဲ့ရေလုံးအိတ်တာပေးစမ်းမလို့အမင်ပေးတယ်ဒီခါစိုးအောင်ကဒီပစ္စည်းတွေကဖက်စစ်စနစ်ကလွတ်မြောက်ရေးအတွက်အများကြီးအထောက်အကူပြုမဲ့ပစ္စည်းတွေလို့ပြောလိုက်ရာကိုတီဟာလက်မခံပဲနှလုံးပြူတနတ်နဲ့ချိန်ရွယ်ပါတယ်ကျုပ်ကိုပေးစမ်းများခမရထူထောက်လိုက်ထူထောက်ပြီးတော့ကျုပ်နားအောင်လာခဲ့
တိုးမလိုက်ပြတ်တက်လိုက်မယ်လို့အမိန်ပေးတော့စိုးအောင်လည်းမတက်တာလားကြောင့်ဒူးကိုထောက်လိုက်ပြီးကိုတီဟာကိုကြည့်ကမစိမ့်စင်အတွက်ကျုပ်ကိုရန်ညှိုးဖွဲ့တယ်ဆိုရင်လည်းအခုချက်ချင်းကျောင်းအောင်ထွက်သွားပြပါမယ်လို့ပြောလိုက်ရာကိုတီဟာခေါင်းကိုခါရမ်းပြီးသွေးသွေးတမ်းပြောမနေနဲ့မိမကိစ္စကိုကြောက်စိတ်ဝင်စားဘူးဒူးထောက်ပြီးတော့အနားကိုလာခဲ့စမ်းပါလို့အမိန်ပေးတယ်စိုးအောင်လည်းမတက်တာတော့ပဲဒူးထောက်ပြီးတော့ကိုတီဟာရဲ့အနားကိုထွက်လာပါတယ်ကိုတီဟာကမြင်းလဲပေါ်မှာထိုင်နေသားရှိနေပြီးစိုးအောင်တနက်နဲ့တက်မတ်စွာချိန်ရွယ်ထားပါတယ်စိုးအောင်လည်းကိုတီဟာထိုင်နေတဲ့မြင်းလဲအနီးကိုရောက်တဲ့အခါဖလင်ဘူးကိုကိုတီဟာရဲ့လက်ထဲလှမ်းပြက်ပေးလိုက်ပါတယ်ကိုတီဟာကဖလင်ဘူးကိုဖမ်းမုတ်အာရုံစိုက်နေတော့ကိုတီဟာရဲ့လက်ထဲမှာရှိတဲ့နှလုံးပြွတ်တနက်ကိုစက္ကနဲ့ဆွဲလို့လိုက်ရာတနက်ကစိုးအောင်ရဲ့လက်ထဲကိုရောက်လာပါတယ်ဒီအခါစိုးအောင်လည်းခါးကြားထဲမှာရှိတဲ့တမောင်ကိုစက္ကနဲ့ထုတ်ပြီးတော့ကိုတီဟာကိုထိုးဆိုက်လိုက်ပါတယ်ဒီနောက်မှာတော့ကိုတီဟာကိုရောကိုတီဟာရဲ့နှလုံးပြွတ်တနက်ကိုပါခြောက်ကမ်းမအစုံအုံသွားပြီးအောက်ကိုပြစ်ချလိုက်ပါတယ်ဆိုအောင်လဲတောင်အောက်ကိုချသွားတဲ့ကိုတီဟာကိုစိတ်မသက်သာတဲ့ဟန်နဲ့ငုံကြည့်လိုက်ပြီးတပြင်းရှည်ကြီးကိုချမိပါတယ်မဆိုင်စင်ရဲ့မိသားစုဘွားကိုစာနာနားလဲပေမဲ့လဲတရှိုးတယောက်ရဲ့ဘွားမှာရွေးချယ်စရာမရှိရန်သူနဲ့တွေ့ရင်ဆွေးမျိုးမရှိတနာညတာမှုလဲနှစ်ထီဖြစ်နေရမယ်လို့ခံယူထားပါတယ်ဒီနောက်မိပြတိုင်းကိုတွားရောက်ပြီးဗြိတိရှရစ်တပ်တင်မောများနဲ့ဆက်သွယ်ကအမြန်ဆုံးထွက်ခွာသွားတော့မယ်လို့ဆုံးဖြတ်လိုက်ပါတယ်အနည်းဆုံးရစ်တပ်စခန်းအနေနဲ့အဓမ္မန်ကျွန်းမှာသာပြည်တိချစစ်သည်မောများရှိနေတတ်ပါတယ်။မုံတိုင်းကျွန်းနဲ့အဓမ္မန်ကျွန်းကမိုင်နှဲငယ်သာဝေးကွာမယ်လို့ထင်ရပါတယ်။ဆိုအောင်လဲမြင်းလဲကိုဒုံးဆိုင်ထွက်ပြီးတော့မိပြတိုင်းကိုတွားဖို့ကြားလိုက်ပါတယ်။ဒီခိုက်မှာပဲအဝေးစီကနေရှောက်လှန်လာတဲ့မဆိုင်စင်ကိုတွေ့ရတာကြောင့်ခေါင်းတစ်ပတ်ကြီးသွားပါတယ်။ကိုတီဟာတေးပြီဆိုတာကိုမဆိုင်စင်သိရင်တော့သူ့ကိုဘယ်နည်းနဲ့မှခွင့်လွှတ်မယ်လို့မထင်တာကြောင့်ဆိုအောင်လဲမဆိုင်စင်ရှိရာကိုမြင်လဲဥတီပြီးတော့မောင်းနှင်တော့ပါ रे အနီးနာကိုရောက်တဲ့အခါမဆိုင်စင်ကကိုတီဟာရောမိပြတိုင်းမှာကြံခဲ့တာလားလို့မေးတယ်စိုးအောင်ကအကောင်းငယ်ပြီးဟုတ်တယ်ကိုတီဟာမိပြတိုင်းမှာအင်တာနာတိုင်းပြုပြင်မှုအတွက်နေခဲ့တယ်ဒီနေ့ညနေမပြီးရင်ပြန်မလာဘူးလို့လည်းပြောကြောင်းသတင်းပို့တဲ့အခါမဆိုင်စင်ကမျက်မှောင်ကျုပ်လိုက်ပြီးကြည်စမ်းပါဦးကိုတီဟာကိုယ့်ရဲ့မိမကိုမိမလို့မှအောင်မရလားမသိဘူးသူ့ရဲ့မိမကိုတစင်းယောက်ျားတစ်ယောက်နဲ့အတူတူညအိခိုင်းမလို့လားမသိဘူးလို့ပြောလိုက်ရာစိုးအောင်ကသူ့မရဲ့မျက်နှာကိုအထိတ်ပဲပပကြည့်ပြီးကိုတို့နှစ်ယောက်ကတစင်းတွေမှာမဟုတ်တော့တာလို့ပြောလိုက်ရာမဆိုင်စင်လဲရှက်ရွံ့တဲ့ဟန်နဲ့တီးတိုးကြည့်မောပါရီ Inspector လာမှုနဲ့ဂျပန်ဘိုးရမမို့လို့လဲပင်လယ်စိတ်ကမ်းမြို့ကလေးမှာတောင်းတင်နေခဲ့ပါရီတချို့စိုးအောင်ပင်လယ်ထဲကိုခိုးယူသွားတဲ့ဆက်လီအမီမှာပြည်လုံးကြော်ဖြစ်ပြီးပြည်လုံးကျော်နယ်ပတ်သက်တဲ့သတင်းကိုနားဆွင့်နေခဲ့ကြပါတယ်။ပင်လယ်ထဲမှာနင်းမြုပ်တဲ့တပ်တွေမရှိသေးပေမဲ့လည်းနားဆွင့်ရင်းနဲ့စိတ်ကန်းအောင်သတင်းတစ်ခုရောက်လာပါတယ်။အဲဒီသတင်းကတော့ပြည်လုံးကျော်ဆက်လီပျက်စီးသွားပြီးတော့ဆက်လီရဲ့ဘိုင်းဆာများကိုမုံတိုင်းကြောင့်တေကံမရောက်တတ်မပြောက်ပဲပြန်ရောက်လာတဲ့ဆက်လီထစည်းထံကနေတွေ့ရှိရတဲ့သတင်းပဲဖြစ်ပါတယ်။ Inspector Lamu ကပြည်လုံးကျော်ဆက်လီအစိတ်ပိုင်းတွေ့ရတယ်ဆိုတာကြောင့်အလုံးမဲ့စိတ်ဝင်စားသွားပြီးဆက်လီအစိတ်ပိုင်းတွေ့ရတဲ့နေရာကိုအတိအကျမေးမြန်းကမြေပုံထဲမှာရှာဖွေပါရီအနီးတစ်ဝိုက်မှာကျုံးစုပေါင်းများစွာရှိတဲ့အနက်မုန်တိုင်းကျုံးကအနီးဆုံးနေရာဖြစ်နေပါရီ Inspector လာမှုလဲမြေပုံပေါ်မှာရှိတဲ့မုန်တိုင်းကျုံးကိုခဲတံနဲ့ဝိုင်းလိုက်ပြီးမုန်တိုင်းကျုံးကိုကြုတ်သွားကြည့်ကျင်တယ်လို့ပြောတဲ့အခါဂျပန်ဘိုးရှာမမို့တို့ကဒီလောက်ရာသီဥတုဆိုးဝါးနေတာဘယ်သူကသွားကြည့်ရမှာလဲလို့ပြောတယ်လာမှုလဲရှာမမို့တို့ရဲ့စကားကိုလက်မခံပဲစိတ်ကမ်းမှာရှိတဲ့ဆက်လက်သမားများကိုမုံတိုင်းကျွန်းသို့တွားလူချောင်းပြောကြတဲ့အခါရာသီဥတုဆိုးဝါးနေရာကြောင့်ပင်လယ်ကိုမထွက်ဝင်ချောင်းညှင်းဆို့ကြပါရီ Inspector လာမို့လဲအုံဆိုင်ညိုမိုင်းနေတဲ့ကောင်းငင်ကြီးကိုမောကြည့်လိုက်ပြီးစိတ်ပြက်လက်ပြက်နဲ့ခေါင်းကိုခါရမ်းလိုက်ပါတော့တယ်ဆိုအောင်ကတော့ညာတညာလုံးကာမဂုဏ်အာယုံထဲမှာပျော်မွေ့နေရကြောင်းအိယာထားနောက်ကြပါရီအိယာနိုးတဲ့အခါနနက်၈နာရီရှိနေပြီဖြစ်ပြီးကာလကတ္တာကိုဆက်သွယ်ဖို့အတွက်အချိန်နောက်ကျသွားပါပြီ။ကမန်ကရန်ဂရင်းဘွားခုံထားလိုက်ပြီးအဝေးစားဝေးကအိမ်ရောက်ထက်ကိုပြင်ဆင်ပြီးတော့ပလက်မြင်းလင်းနဲ့မိပြတိုင်းကိုပြင်မောင်းနေခဲ့ပါရီ။15မိနစ်ခန့်မောင်းနေပြီးတော့မိပြတိုင်းကိုရောက်ရှိပါရီ။မိပြတိုင်းရဲ့အောက်ဆုံးထပ်မှာရှိတဲ့တန်ကရင်လေးပေါ်မှာမိပြတိုင်းဆောင်အဖိုးကြီးအိပ်ပျော်လို့နေပါရီ။အဖိုးကြီးရဲ့ကရင်နဘီမှာတော့အရက်ပလင်းများတွေ့ရတာကြောင့်အမူးလုံပြီးတော့အိပ်နေပုံရပါရီ။စိုးအောင်လဲကြောင်းလင်းလှေကားအနေနဲ့တစ်ဆင့်မိပြတိုင်းရဲ့အပေါ်ဆုံးထက်စီကိုတက်သွားပြီး
အချက်ပြကရိယာများပါရှိပြီးတော့ဝါယာလက်ဆက်တစ်လုံးကိုတွေ့ရတာကြောင့်အလုံးပဲဝမ်းသာသွားပါတယ်ဝါယာလက်ဆက်ကိုဖွင့်လိုက်ပြီးကလကတ္တာကိုဆက်သွယ်ဖို့ကြိုးစားပေမဲ့သူဆက်သွယ်ရမယ့်အချိန်နောက်ကျသွားတာကြောင့်မရတော့ပါဘူးသူကိုယ်သူသာအပြစ်တင်လိုက်ပြီးအချင်းချင်းပြန်လည်ဆက်သွယ်နေပါတယ်ကလကတ္တာမှာပုံကူများစက္ကန့်ထဲမှာရှိတော့ဟန်မတူပါဘူးဒီခိုင်မှာပဲသူ့ရဲ့နောက်ကိုမီးပြတိုက်ဆောင်ကြီးရောက်ရှိလာပြီးမင်းဘယ်သူလဲဘာကြောင့်မီးပြတိုက်ထဲကိုဝင်လာရတာလဲဝါယာလက်ဆက်ကိုချုပ်ကလွှဲပြီးတော့ဘသူမှကင်ဆောင်ခွင့်မရှိဘူးလို့လာရောက်တားဆီးပါတယ်ဆိုအောင်ကတော့အဖိုးကြီးရဲ့တားဆီးမှုကိုဂရုမစိုက်ပဲအချင်းချင်းဆက်သွယ်နေပါတယ်ဒီတော့အဖိုးကြီးလည်းဆိုအောင်ကိုတားဆီးများတာကြောင့်အန်ဆွဲထဲမှာရှိတဲ့တနတ်ကိုထုတ်ပြီးဟဲ့ကောင်မလှုပ်နဲ့ဝါယာလက်ဆက်ကိုပိတ်လိုက်စမ်းမင်းကိုပြစ်လိုက်မယ်လို့အော်ဟစ်ပြောဆိုလေရာဆိုအောင်ကကလကတ္တာကိုခေါ်ဖို့စိတ်လျှော့လိုက်ပြီးအဖိုးကြီးဘက်ကိုလှည့်ပါတယ်ခမရလူလောကတွေကနေနည်းနည်းစောပြီးတော့ထွက်သွားရတော့မယ်စိတ်မရှိပါနဲ့ဗျာလို့ဆိုကာကောင်းကြီးတယ်မှာရှိတဲ့ဓာတ်ကိုထုတ်ပြီးအဖိုးကြီးကိုပြစ်လိုက်ရာအဖိုးကြီးလည်းရှင်ဘက်ကိုအုပ်ပြီးတော့လဲကျသွားပါတယ်မစိန်စင်ကမုံတိုင်းဆဲသွားတာကြောင့်ကံယူရန်အတိုင်းလှောက်ရောက်ရင်ကျောမမှာရှိတဲ့အပျက်စီးများကိုရှာဖွေနေပါတယ်ယခုတစ်ချိန်ဖြစ်ပေါ်တဲ့မုံတိုင်းရဲ့အရှင်ပြင်းထန်တာကြောင့်ကန်ဆာတစ်ခုလုံးအပျက်စီးများပြင်းထန်နေပါတယ်ကန်ဆာအတိုင်းလက်လျှောက်ရင်းနဲ့ချောက်ကမအနီးကိုရှောက်လှမ်းလာပါတယ်အောက်ခြေမှာရှိတဲ့အပျက်စီးများကိုကြည့်ဖို့ချောက်ကမအဆက်ကိုတိုးပြီးတော့ကြည့်လိုက်တဲ့အခါအရင်တော့အထက်အပျက်စီးများပုံမှုတွေ့ရပြီးမြင်တွေ့ရတဲ့အရာတစ်ခုကြောင့်တောက်လုံးချောက်ချသွားပါတယ်ချောက်ဆောင်ကြမှာလူနဲ့တရံတူတဲ့အရာတစ်ခုလဲကျနေပြီးအဲဒီလူဝတ်ဆင်ထားတဲ့ဂျာကက်အနီးရောင်ကသူ့ယောက်ျားကိုတီဟရဲ့ဂျာကင်းနဲ့တူနေပါတယ်အရက်အမူးလုံပြီးတော့ကြောက်ထဲများပြုတ်ကြသလားဆိုကမဆိုင်စင်ရဲ့ရှင်နဲ့ပူပင်လာပြီးတော့ကြောက်ကမရဲ့အောက်ကိုပြပြတဲ့လမ်းကနေတရွေ့ရွေ့ဆင်းသက်ခဲ့ပါတယ်ကြောက်ဆောင်ကြတည်ဆုံးနေတဲ့သူအနီးကိုကြောက်တဲ့အခါသူမရဲ့ချစ်လင်ကိုတီဟပဲဖြစ်ကြောင်းကိုတွေ့ရတာကြောင့်အထိတ်တလန့်ငိုကြွေးလိုက်မိပါတယ်ဒီနောက်လင်းရဲ့အလောင်းပွေဖက်ပြီးအားရအောင်ငိုယူပြီးတဲ့နောက်စိုးအောင်အကျိုးချောင်းပြောဖို့အတွက်အိမ်ကိုပြန်လာခဲ့ပါတယ်စိုးအောင်နဲ့တွေ့ရင်ရှင်ငွေနဲ့ကိုခေါင်းတိုးဝင်ပြီးနာကျင်ခံစားရမှုများကိုတွတ်တွတ်ပြောဆိုငိုကြွေးမယ်လို့စိတ်ပိုင်းဖြတ်ထားပါတယ်အိမ်ကိုရောက်တဲ့အခါမှာရေချိုးကန်းနဲ့ဝင်ပြီးတော့အားပတရားငိုလိုက်မိပြန်ပါတယ်ခဏကြာအိမ်ရှိကမြင်းခွတ်တက်ကြရပြီးစိုးအောင်ပြန်လာပြီလို့သိလိုက်ရတာကြောင့်ကိုခန္ဓာကိုမျက်နှာတို့ပွားနဲ့ပတ်လိုက်ပြီးအပြင်ကိုပြန်ထွက်လာခဲ့ပါတယ်ဒီခိုက်မှာပဲစိုးအောင်ကခရီးရောက်မဆိုင်မဆိုင်စင်ကိုပွေဖက်ကမင်းရဲ့ယောက်ျားကတော့စံမဲကွာမိပြတိုင်းမှာအင်တာနာပြင်းလို့မပြီးသေးလို့ဒီနေ့လဲအိမ်ကိုပြန်မလာသေးဘူးတဲ့ကိုနဲ့မင်းနဲ့လွတ်လွတ်လပ်လပ်နေလို့ရပြီပျော်စရာကြီးလို့ပြောလေရာမဆိုင်စင်ရဲ့မျက်လုံးများပြဝေးသွားပြီးတော့ကိုတီဟာတိတ်ဆုံးရခြင်းအကြောင်းကိုလည်းရှိတ်စားမိသွားပါတယ်ကျုံးဧည့်သည်ဖြစ်ရောက်လာတဲ့စိုးအောင်ကလူသက်သမားဖြစ်နေကြောင်းကိုလည်းရှိတ်စားမိသွားပါတယ်သူ့ရဲ့မိုင်မဲမှုကြောင့်လင်ဖြစ်သူတိတ်ဆုံးရခြင်းလားဆိုတာကိုထိုင်လန်တော်လုံးနေရာကနေဝန်နဲ့ကြေကွဲခြင်းဖြစ်ပေါ်လာပြန်ပါတယ်မိပြလိုက်ကဥကောင်းထံမှာတနတ်ရှိတာကြောင့်လူယုံမောင်ပလိတ်လန်မန်းအမီထိမ့်သိမ့်ထားနိုင်မယ်လို့ထင်ပါတယ်ဒါကြောင့်မာယာသုံးပြီးတော့ဆက်ဆံရမယ်လို့တွေးမိပါတယ်ရှင်ထဲမှာရှိတဲ့ကြေကွဲမှုများမပေါ်အောင်အတတ်နိုင်ဆုံးထိန်းထားလိုက်ပြီးတဲ့နောက်မိဖို့ကြောင့်ဘကူထွက်ခွာဟန်ဆောင်းလိုက်ပါတယ်မိဖို့ကြောင့်ရောက်တဲ့အခါနောက်ဖေးတကောက်အသက်မကြောက်အောင်ဖွင့်ပြီးမြင်းလဲစီရတို့တိတ်တဆိတ်တိုးကပ်ပါတယ်ဒီနောက်စကြိုးတိုင်မှဖြုတ်ပြီးလဲဘော်ကိုတပ်ဖို့ပြင်လိုက်စင်မှာအနီးနားကိုစိုးအောင်ရောက်လာပြီးမင်းဘယ်ဟုတ်သွားမလို့လဲလို့မင်းမြန်တော့မဆိုင်စင်ကဆက်ခနဲတုံသွားပါတယ်မိပြရတဲ့ကိုလိုက်သွားပြီးတော့ကိုတီဟာကိုခေါ်မလို့ပါသူ့မှာယောဂါရှိတယ်အရက်အများကြီးတောက်လို့မရဘူးလို့ပြောတော့စိုးအောင်ကလက်ကပြပြီးမနေ့ဖြန်ညနေမှလာခေါ်ဖို့မှလိုက်တယ်ကိုတို့မခွဲခွာခင်မှာတဝါကြီးအတူနေရအောင်ဆိုပြီးမဆိုင်စင်ရဲ့မခုံဘက်ကမြန်လဲဘော်ကဆင်းဖို့ခေါ်ပါတယ်မဆိုင်စင်လေသူမရဲ့ရည်ရွယ်ချက်ကိုသူရုပ်မှရိတ်စားမိမှဆိုတာကြောင့်တုံးလုံးချောက်ချမှုကိုဟန်ဆောင်ပြုံးလျက်ဒါဆိုရင်လေရှင့်ရဲ့သဘောပါပဲလို့ပြောကလဲဘော်ကနေပြန်ဆင်းလိုက်ပါတယ်ညတကောင်ကြော်တဲ့အခါမှာသူတို့နှစ်ယောက်စလုံးပင်မနွမ်းနေနေကြပြီးမဆိုင်စင်ကကလေးမောကနေထားထိုင်ကကော်ဖီတစ်ခွက်လောက်တောက်ချင်တယ်လို့ပြောတော့စိုးအောင်လဲလဲနေရကုန်းထားပြီးကျုပ်လိုက်ခဲ့ရမလားလို့မေးတယ်မဆိုင်စင်ကကိုခန္ဓာကိုစောင်းနေဖုံးလိုက်ပြီးရှင်အနားယူလိုက်ပါဦးနောက်တစ်ချိန်တွေ့ရအောင်မယ်လို့ပြောလိုက်ရာစိုးအောင်ကရှိမောပါတယ်ပြီးခဲ့တဲ့ကာလတွေကိုအတိုးရောအရင်မှပေါင်းစပ်နေတာလားလို့မေးလိုက်ရာမဆိုင်စင်ကရှက်ကိုးရှက်ကန်အမူအရနဲ့ရှိမောပြီး
အခန်းပြင်ကိုရောက်တော့မှအန်ကိုတင်းတင်းကြိတ်လိုက်ပါလေ။ထွက်ပြေးဖို့အတွက်အသင့်ပြင်ဆင်ထားတဲ့အဝတ်အစားများကိုအလင်းမြန်ကောက်ဝဲလိုက်ပြီးဘီရိုရဲ့အောက်ဆုံးထပ်အန်စွဲထဲမှာရှိတဲ့ခြောက်နှပြူတနတ်နဲ့ကြည်စံများကိုတင်းကျုံပြီးတော့ယူလိုက်ပါလေ။တနတ်ရတဲ့အခါမှာနောက်ဖေးပေါက်ကိုအသံမကြောက်အောင်ဖွင့်ပြီးတော့မြင်းဆောင်ကိုပြေးပါလေ။မြင်းဆောင်ထဲမှာလက်နှိပ်တမိအလင်းရောင်နဲ့မြင်းနဲ့မြင်းလဲကိုတက်ဆင်ပါလေ။ပြီးရတော့မြင်းလဲကိုမောင်းနေလေရာမြင်းကဟီတန်တစ်ချက်ပြုတ်ပြီးတော့စတင်ထွက်ခွာပါလေ။စူအောင်ကလည်းပတင်းပေါက်ကမြင်းလဲကိုလှမ်းမြင်ပြီးတော့ဝရန်တာကနေခုန်ချပါလေ။မဆိုင်စင်ကအထိတ်တလန့်အော်ဟစ်ပြီးတော့မြင်းလဲကိုမောင်းနေပေမဲ့လည်းရှွံ့ညုံများရှိနေရာကြောင့်အချိန်နှေးကွေးနေပါလေ။စူအောင်ကအနောက်ကနေပြေးလိုက်လာပြီးမြင်းလဲနဲ့တဖြည်းဖြည်းနီးကပ်လာတဲ့အခါမဆိုင်စင်ကအထိတ်တလန့်အော်ဟစ်ပြီးမြင်းလဲကိုကမှုရှုထိုးမောင်းနေပါလေ။ခဏကြာမှမြင်းကြီးလဲရှွံ့နှောင်းကနေလှုပ်ပြီးတော့လျှင်မြန်စွာပြေးလေရာစိုးအောင်မလိုက်နိုင်တော့ပဲရွှွန်တော်နဲ့မှပက်လက်လန်ပြီးတော့ကြံရိတ်ခဲ့ပါလေ။မဆိုင်စင်ကပြီးပြတဲ့ကိုရောက်တဲ့အခါတကားကိုဖွင့်ပြီးအတွင်းထဲကိုပြေးဝင်ကဦးကောင်ကြီးဦးကောင်လို့အော်ဟစ်ခေါ်ပါပါလေ။ဒါပေမဲ့ဦးကောင်ရဲ့အတန်းကိုမကြရပဲအရမူးပြီးအိပ်ပျော်နေတယ်လို့ထင်တာကြောင့်အိတ်ခဲတကားကိုထူရိုက်လိုက်ရာတကားကပွင့်သွားပြီးဓာတ်တရားနဲ့လဲကျသေးဆုံးနေတဲ့ဦးကောင်ကိုတွေ့ရပါလေ။လူတပ်သမားကတကြုံလုံးမှရှိတဲ့အပြစ်မဲ့လူတွေကိုတယောက်ပြီးတယောက်လိုက်တက်နေတယ်လို့ထင်ပါလေ။မဆိုင်စလေတနာရကအလိုနောက်ကိုကောက်ကောက်ပအောင်လိုက်ပြီးလူသက်သမားနဲ့အိတ်ခဲမိခြင်းကိုရွှန်ရှာလာပါတယ်။မကြာခင်မှာမိပြတိုက်ကိုလူသက်သမားလိုက်လာတော့မှဖြစ်တာကြောင့်တွေးယူတွေးတဲ့နဲ့မိပြတိုက်တကားတွေကိုလိုက်ပြီးတော့ပိတ်နေပါတယ်။အချို့နေရာများမှာတော့လုံခြုံမှုမရှိဘဲကျိုးပဲ့နေရာကြောင့်တစ်သားအချို့ပဲ့များနဲ့လိုက်ပြီးတော့ကာယံထားရပါတယ်။ပြီးရင်နောက်ဝါယာလက်ဆက်ရှိကိုတွားပြီးဝါယာကျိုးနဲ့တိုင်ခွက်များချမှာမော့စ်ကလုတ်ကိုရှာဖွေပါတယ်။ကျုံးပေါ်မှာဒုက္ခရောက်နေကြအောင်အများသိစေဖို့ကုညီကတဲ့မို့တင်ကိတာကိုသုံးချိန်ပို့လိုက်ပါရင်မဆိုင်စင်လဲ SOS ပို့ရင်းနဲ့မိပြတိုင်းအောက်မှာခြေတန်းလိုလိုကြတာကြောင့်အင်ဂျီထဲမှာထိထားတဲ့ခြောက်လုံးပူတနတ်ကိုထုတ်လိုက်ရာတနတ်မတွေ့ရပဲပျောက်ဆုံးနေရကြအောင်အလုံးမဲထိတ်လန့်တော့လှုပ်သွားပါရင်ဒီနောက်မိပြတိုင်းလေကလေးများကနေအောက်ထပ်ကိုကမှုရှုထိုးပြင်ဆင်လာပြီးစပွဲကုန်အန်စွဲထဲမှာရှိတဲ့အဖိုးကြီးဦးကောင်ရဲ့တနတ်ကိုချက်ဖွေပါရင်အန်စွဲထဲမှာတနတ်တစ်လက်ကိုတွေ့ရပြီးကြည်စံများပြန့်ကျဲနေရကြောင်းတထောင်ချင်းလိုက်ကောက်ထဲရပါလေဒီခိုင်မှာပဲမိပြတိုက်ရဲ့ပတင်းပေါက်ကနေစိုးအောင်ရေခနဲ့တွေ့လိုက်ရတာကြောင့်အခန်းရဲ့နံရံမှာကွဲလိုက်ပြီးတုံရင်နဲ့လက်များနဲ့တနတ်ထဲကိုကြည်စံထဲပါလေနောက်တစ်ချိန်စိုးအောင်ပြန်ပေါ်လာတဲ့အခါအရေးစုံပြီးတော့တနတ်နဲ့လှမ်းပစ်လိုက်ပြီးမှလွဲချော်သွားခဲ့ပါလေမဆိုင်စလေအလုံးမဲတုံလုံးချောက်ချနေပြီးမှန်ပတင်းပေါက်ကနေစိုးအောင်ရဲ့ရေကိုမြင်လာနဲ့တနတ်နဲ့ဒိုင်းကနေပြစ်ပြတ်ပါလေမီပြရာရဲ့မလုံခြုံတဲ့တကားများကိုတစ်သားချောင်းများနဲ့သွေးယူသွေးတန်းကာရန်ရင်တုံးလုံးချောက်ချစွာရှိုက်ငိုလိုနေခဲ့ပါရင်ဒီချိန်မဆိတ်စင်အထိတ်တလန့်ပို့လိုက်တဲ့ SOS တင်ဂီတာကိုဂျပန်စစ်သင်္ဘောတစ်စီးကဖမ်းယူရရှိပါရင်ဂျပန်စစ်သင်္ဘောမှဝါယာလက်သမားက SOS တင်ဂီတာကိုအသေးချာနားထောင်ပြီးဖိမ့်မြို့မှာရှိတဲ့ကန်ဆောင်တက်ကိုအကြောင်းကြားလိုက်ပါရင်ကန်ဆောင်တက်မှာမီပြရာကို10ရက်တစ်ချိန်ရိတ်ခါပို့တဲ့သင်္ဘောရှိတာကြောင့်မောင်နှင်ကျိုးအကြောင်းကိုကောင်းစွာသိပါရယ်။ဒါကြောင့်ကန်းဆောင်တက်မှာရှိတဲ့ဘိုးကြီးကမောင်နှင်ကျိုးကလုံခြုံပြီးသားပဲ။ဘာအန်နေရမှမရှိပါဘူး။အရသမားဘိုးကြီးပေါက်ကရရီပို့နေပြီလို့ဆိုကအရေးတကြီးမသွားပဲနောက်တနေ့ရိတ်ခါပို့ချိန်မှာသွားဖို့စီစဉ်ပါရယ်။အတန်ကြာတဲ့အခါမှာအဲ့ဒီတရင်ကအင်စပက်တော်လာမိုးထံကိုရောက်ရှိလာပါရယ်။အင်စပက်တော်လာမိုးလည်းအဲ့ဒီတရင်ကိုကြားလာနဲ့ထိုင်နေရာကနေထားကအခုချက်ချင်းမောင်နှင်ကျိုးကိုသွားမယ်။နှောက်ရမယ့်အကောင်ရှိရင်တော့ဂျပန်ကိပေတိုင်လက်ထက်ကိုအမဲလို့အော်ဟစ်ကြုံဝလိုက်ပါရင်စိုးအောင်ကတော့မိပြတိုင်းရဲ့တကားပေါက်မှန်ကိုတန်တူရွှဲနဲ့ရိုက်ခွဲလိုက်ပြီးမှန်ကွဲသွားတဲ့အခါအပြင်းရနေပြီးတော့မင်းမကြည်စံမရှိတော့ဘူးဆိုတာကိုသိတယ်ကိုတို့အေးစစ်စကားပြောရအောင်ကို့ကိုချက်မလုပ်ပါနဲ့ကွာတကားဖွင့်ပြီးတော့ဝင်ငယ်မဲလို့ပြောရင်တကားကိုလက်နဲ့ထိုးပြီးတော့ဖွင့်လိုက်ပါရင်မစိန်စင်ကလူယုတ်မာရဲ့စကားကိုနားထဲမဝင်တော့ပါဘူးလူသက်သမားကိုမိပြတိုက်တဲ့ဝင်ခွင့်ပြုဖို့အတွက်လုံးဝမစဉ်းစားတာပါဘူး။ဒါကြောင့်အနီးနားမှာတွေ့ရှိရတဲ့ဓမ္မကိုကောက်ယူလိုက်ပြီးတကားဖွင့်နေတဲ့စိုးအောင်ရဲ့လက်ကိုခုတ်ပိုင်းလိုက်ပါရင်ဒီခါမှာဓမ္မကစိုးအောင်ရဲ့လက်တစ်ချောင်းကိုခုတ်ပိုင်းမိပြီးတော့ပြတ်ထွက်သွားပါရင်မဆိုင်စင်လည်းပြတ်ကျသွားတဲ့စိုးအောင်ရဲ့လက်ချောင်းကိုကြည့်ပြီးထိတ်လန့်လွန်လာကြောင်းငဲတန်းပေါင်းအော်ဟစ်နေပါရင်ကျမရှင်းကိုမုန်းလို့လို့တာမဟုတ်ပါဘူးရှင်။ရှင်းကိုကြောက်တော့လို့ပါ။ရှင်ပြန်ပြီးတော့နေကောင်းသွားမှာပါလို့ငိုယူပြောဆိုနေပါရင်စိုးအောင်ကလည်းလက်တချောင်းပြတ်သွားတာကြောင့်ရဲတိုက်ရဲ့အပြင်ဘက်မှာန
နာကျင်စွာအော်ဟစ်နေခဲ့ပါတယ်အတန်ကြာတဲ့အခါမှာအင်စပက်တော်လာမှုနဲ့ဂျပန်ဘူရာမာမိုတိုတို့ကမ်းခြေဆောင်သင်္ဘောပေါ်ရောက်နေနေပြီးမုံတိုင်းကျောင်းစီတို့အရေးပေါ်ခုန်မောင်းနေပါတယ်အင်စပက်တော်လာမှုကစိတ်လှုပ်ရှားတဲ့ဟန်နဲ့မုံတိုင်းကျောင်းဘယ်ချိန်ရောက်မှာလဲလို့မေးမြန်းလိုက်ရာမာလိမှုကရှာသည်ဥတုတိတ်မကောင်းတဲ့အတွက်မနက်မိုးလေးမှရောက်လိမ့်မယ်ထင်တယ်လို့ပြောတယ်အင်စပက်တော်လာမှုကခေါင်းကိုခါရမ်းပြီးတိတ်နောက်ချသွားပြီးကျောင်းမမှာမိန်းကလေးတယောက်အနေနဲ့ကြနေပြီးလူသက်မှုတွေလည်းဖြစ်နေပြီးဒီထက်မြန်မြန်ခုံပေါင်းမှဖြစ်မယ်လို့ပြောလေရာမာလိန်မိုးကတပြင်းုံချပြီးရာသီဥတုဆိုဝါနေတဲ့အချိန်မှာဒီထက်မြန်မြန်ခုံပေါင်းရင်လေကျုပ်တို့အားလုံးပင်လယ်ထဲကိုရောက်ကုန်နေမယ်လို့ပြောတော့အင်စပက်တော်လာမှုကပါဇက်ကိုပိတ်ပြီးရေဒီယိုဝိုင်ယာလက်ဆက်ကိုဖွင့်ကမုံတိုင်းကျုပ်အချင်းချင်းဆက်သွယ်နေပါလေဒီလိုဆက်သွယ်ရင်းနဲ့မုံတိုင်းကျုပ်ကပြန်လည်ဆက်သွယ်လာတာကြောင့်ဝန်တာအားရနဲ့မုံတိုင်းကျောလားအခုပြောနေတာမုံတိုင်းကျောလားလို့အော်ဟစ်မေးမြန်းလိုက်ပါတယ်မဆိုင်စင်ကငိုယိုနေရကနေဝိုင်ယာလက်စီကိုပြန်ပြေးပြီးစက်ကိုဖွင့်ပါတယ်ဒီခါတစ်ဖက်ကအင်စပက်တော်လာမှုကမုံတိုင်းကျောလားကျုပ်တို့မုံတိုင်းကျောအချင်းချင်းဆက်သွယ်နေတယ်ဆက်သွယ်လို့မရဘူးဖြစ်နေတယ်ဆိုတဲ့အတန်ကိုကြားရတာကြောင့်မဆိုင်စင်ကဟုတ်ကဲ့ပါမုံတိုင်းကျောကပြောနေပါတယ်ပြောနေပါတယ်လို့ပြန်လည်ပြောဆိုတယ်ဒီခါအင်စပက်တော်လာမိုးလဲမုံတိုင်းကျုံမှာဘာတွေဖြစ်နေလဲလို့မေးမြန်းတော့မဆိုင်စင်ကတောလုံးချောက်ချားတဲ့ဟန်နဲ့မုံတိုင်းကျုံကိုသင်္ဘောပြတ်ပြီးတော့လူစိုးတယောက်ရောက်လာတယ်။ကျမရဲ့ယောက်ျားကိုတတ်တယ်။မိပြလိုက်ဆောင်ကြီးဦးကောင်းကိုလည်းတတ်တယ်။မိပြလိုက်အပြင်ဘက်မှာရှိနေတယ်။မိပြလိုက်တစ်ခုလုံးရရစရာမရှိအောင်ဖျက်ဆီးနေတယ်။ကျမရဲ့အသက်အန္တရာယ်ကိုစိုးရင်ရတယ်။အမြန်ဆုံးလာခဲ့ပါရှင်လို့ပြောလိုက်ရ။တစ်ဖက်ကအင်စပက်တော်လာမိုးကလည်းမင်းစိတ်အေးထားပါ။ကျုံကငါတို့အမြန်ဆုံးရောက်လာမယ်။အရေးကြီးတာတခုတော့မှားထားခြင်းနဲ့မင်းအသေးချာနားထောင်ပေးပါမင်းအခုဆက်သွယ်နေတဲ့ဝိုင်ယာလက်ဆက်ကိုဖျက်ဆီးပစ်လိုက်ပါလို့ပြောတယ်မဆိုင်စင်ကမမျှော်လင့်ထားတဲ့စကားကြောင့်မယုံနိုင်ဟန်ဖြစ်သွားပြီးကျိုးမော်မှာတခုတည်းသောဆက်သွယ်စရာဆိုလို့ဒီဝိုင်ယာလက်ဆက်ပဲရှိတာဝိုင်ယာလက်ဆက်ကိုကျမဖျက်ဆီးမယ်ဆိုရင်ကျမရဲ့အသက်ကိုရှင်တို့ဘယ်လိုလာခဲ့မှာလဲလို့ပြန်လည်မေးမြန်းပါတယ်ဒီကတစ်ဖက်ကအင်စပက်တော်လာမှုကကျုပ်တို့ပြောတာကိုခေါင်းအေးအေးနဲ့နားထောင်ပါတကယ်တော့ခမရို့ရဲ့ကျုံကိုရောက်နေတဲ့သူကအင်္ဂလိပ်တချို့တယောက်ပါသူစီမှာကျုပ်တို့ရဲ့တိုင်းပြည်အတွက်အလွန်အရေးကြီးတဲ့စစ်သတင်းလေးဝါးချက်တွေပါသွားတယ်သူ့ကိုကျုပ်တို့မရရအောင်တားဆီးမှဖြစ်မယ်တချို့ကဝိုင်ယာလက်ဆက်ပြောခွင့်ပေးလို့မဖြစ်နိုင်ဘူးဒါကြောင့်ဝိုင်ယာလက်ဆက်ကိုဖျက်ဆီးပစ်ပါလို့အရေးတကြီးပြောဆိုပါတယ်ဒီခိုင်မှာပဲမိပြတဲ့အောက်ကမိခိုးလုံးကြီးထွက်ပေါ်လာတာကြောင့်မဆိုင်စင်လဲဝိုင်ယာလက်ဆက်ကိုကမန်းကနဲရပ်ပြီးမိကိုအပြေးလွှားသွားရောက်ညှိတက်ရပါတယ်ဆိုအောင်ကမိပြလိုက်အောက်ခြေကိုမိပုံရှို့လိုက်ပုံရပါတယ်မဆိုင်စင်လဲမိငိမ့်ပြီးရနောက်မောဟိုက်ပင်ပန်းပြီးမိပြလိုက်ပုံပြန်လဲရောက်ရှိလာတဲ့အခါမှာဆိုအောင်ကိုမမျှော်လင့်မဲဝိုင်ယာလက်ဆက်ရှိမှမြင်တွေ့ရတာကြောင့်အလွန်ပဲတုန်လှုပ်သွားမိပါတယ်စပွဲပေါ်မှာဓမြောင်တစ်ချောင်းကိုလည်းစိုက်ထားပါတယ်ဆိုအောင်ကဝိုင်ယာလက်သတင်းကိုပို့ဖို့ပြင်ဆင်လိုက်ရင်မင်းခဏလောက်ငြိမ်ငြိမ်နေပေးဖို့အတွက်ကိုမြစ်တာရက်ခံပါတယ်လို့ဆိုကပီရိချာစစ်သည်မဟုတ်ဆက်သွယ်ပါ रे မဆိုင်စင်လဲသူ့ကိုဝါယာလက်မှပေးပို့တဲ့တရင်ရစိုးအောင်ကတိုင်းပြည်တစ္ဆာပေါက်တချို့တယောက်ဖြစ်ကြောင်းကိုသိသွားပါ रे ဒါကြောင့်တရင်ပေးပို့နေတဲ့ဝါယာလက်ဆက်ကိုတနည်းနည်းနဲ့ဖျက်ဖို့ချက်စီထားပါ रे နီလန်တစ်ခုကိုမမျော်လင့်မနဲ့မြင်တွေ့သွားပြီးအနောက်ဘက်အခန်းအောင်သွားကမျက်နှာချက်မှရှိတဲ့မီးလုံးကိုဖြုတ်လိုက်ပါ रे ဒီနောက်မီးချောင်းအတွင်ကိုတန်ချောင်းတစ်ချောင်းထိုးထည့်လိုက်ရာလျှက်စစ်လျှော့ဖြစ်ပြီးမီးပြလိုက်တစ်ခုလုံးမောင်တိကြသွားပါလေကလာကတာစစ်ဌာနချုပ်ကိုတော့လှိဝက်တချို့စိုးအောင်ရဲ့တရင်ပို့ချက်တဝက်တစ်ပြက်ရောက်ရှိသွားပါလေဒီကစစ်ဌာနချုပ်ကစိုးအောင်ပြပို့တဲ့တရင်တဝက်တစ်ပြက်ကိုကာနေဝီလီယံထံသို့ပို့ပေးလိုက်ပါလေကာနေဝီလီယံကစိုးအောင်ရဲ့တရင်ပေးပို့ချက်ကိုရရှိတဲ့အခါ1945မေလမြန်မာပြည်သိမ်းတိုက်ပွဲကိုဦးဆောင်ခဲ့သူဗိုလ်ချုပ်စလင်းထံကိုတင်ပြလိုက်ပါလေဒီကဗိုလ်ချုပ်စလင်းကမုံတိုင်းကျုံရဲ့အနီးဆုံးမှာရှိတဲ့အဒမန်ကျုံအများဆုံးဆက်သွယ်ပြီးစိုးအောင်ရှိနေတဲ့မုံတိုင်းကျုံကိုယခုချက်ချင်းတွားရောက်ကယ်တင်ဖို့အတွက်အမိန်ပေးစီခိုင်းလိုက်ပါတယ်မိပြတိုင်းအမှောင်ကျသွားတဲ့အခါမှာစိုးအောင်ကမဆိုင်စင်အနီးကိုရောက်လာပြီးခြေပြက်လက်ပြက်ထိုင်ချလိုက်ကကိုတော့စစ်တရင်တွေကိုမပို့လိုက်နိုင်ဘူးကို့ကိုလာခေါ်ဖို့တော့တရင်ပို့လိုက်နိုင်တယ်မကြခင်မှာအဒမန်ကျုံကပြည်တိချစစ်တင်ပေါ်ရောက်ရှိလာလိမ့်မယ်လို့ပြောလိုက်ရာမဆိုင်စင်ကအန်ကိုချိန်ပြီးရှင်ကျမနားကိုမကတ်နဲ့တိုင်းပြည်တစ္ဆာပေါက်လူသက်သမားလို့ဆိုလိုက်ရာစိုးအောင်ကတပြင်းုံချပါတယ်ကိုတို့နှစ်ယောက်ကိုတယောက်နဲ့တယောက်ဝေးကွာစီတာကစစ်ပွဲကြောင့်ပါက
ကိုကမြန်မာပြည်ကိုဖက်ဆစ်လက်အောက်ကနေကယ်တင်ခြင်းနဲ့မြန်မာပြည်သူတွေကဖက်ဆစ်စနစ်အကြောင်းကိုကောင်းကောင်းမသိသေးဘူးဖက်ဆစ်တွေကဖျားချောင်းကန်တွေကိုဖျက်ဆီးတယ်လက်နက်အားကိုနဲ့ပြည်သူတွေကိုနိုင်ထက်စီးနေလို့တယ်ဒါကြောင့်ဗြိတိရှားတွေနဲ့ပေါင်းသိမ်းပြီးတော့တရှိုးလောက်ရတာပဲဘာပဲဖြစ်ဖြစ်အရာအလုံးကကန်စီမန်ရအတိုင်းပဲဖြစ်မှာပါမနက်အာယုံတိုက်ရင်တော့ကိုကျောင်းကနေလှင်းနဲ့ခွာတော့မယ်မင်းကိုနှုတ်ဆက်ခဲ့ပါတယ်မင်းရဲ့ယောက်ျားအတွက်တော့ကို့ကိုဘယ်တော့မှခွင့်မလုပ်ပါနဲ့ကို့မှာအပြည့်ရှိပါတယ်လို့ဆိုလိုက်ရမဆိုင်စင်လဲဝမ်းနဲ့လွတ်လာကြောက်တင်းအင်းအင်းရှိုက်ငိုနေပါတယ်မနက်မိုးတော့အလင်းရောက်တဲ့အခါမှာစိုးအောင်ကမဆိုင်စင်ကိုတစ်ချက်ကြည့်ပြီးမိပြားလိုက်ပေါ်ကနေထွက်ခွာသွားပါတယ်မဆိုင်စင်လဲစိုးအောင်ရဲ့နောက်ကျောကိုကြည့်ပြီးတော့အံဝင်တင်းတင်းကြိတ်လိုက်ပါတယ်စိုးအောင်ကသူ့ရဲ့လင်းယောက်ျားအပါအဝင်ကျောမမှာရှိတဲ့လူနှစ်ယောက်ရဲ့တက်ကိုတတ်ဖြတ်ခဲ့ပြီးတိုင်းပြည်အတွက်အလွန်အရေးပါတဲ့စစ်သည်င်းလေးဝက်ချက်များကိုယူဆောင်သွားတယ်လို့ဆိုတာကြောက်အသက်ရှင်လျက်ပြန်လှုပ်ဖို့ဖြစ်နိုင်ပါဘူးပျောက်ဆုံးသွားတဲ့တနတ်ကိုမိပြတိုင်ပေါ်မှာကမန်းကလေးရှာဖွေလေရာအဖိုးကြီးဦးကောင်းရဲ့ဂရင်ချေးရင်မှာတွေ့ရပါတယ်သူ့မရဲ့တနတ်ဂရင်အောက်ကိုပြုတ်ကြပြီးစောင်းနဲ့ဖုံးလန်းနေခြင်းဖြစ်ပါတယ်လက်ထဲကိုတနတ်ရောက်လာတဲ့အခါမှာစိုးအောင်ရဲ့နောက်ကနေကမှုရှုထိုးပြေးလိုက်ခဲ့ပါတယ်ဒေါအောင်တနေရာမှာတွေ့ရွေ့သွားနေတဲ့စိုးအောင်ကိုတွေ့ရပါတယ်စိုးအောင်ကလှေရှိရာတောင်မြင်ကိုသွားလာနေခြင်းဖြစ်ပါတယ်မဆိုင်စင်လဲစိုးအောင်ရှိရာကိုအလင်းမြန်ပြေးလိုက်သွားပြီးတော့တနတ်နဲ့ဒိုင်းကနေပြေးလိုက်ပြီမဲ့သူမရဲ့ကြည်စံလွှဲချော်သွားပြီးစိုးအောင်ကအန်နီကိုမြင်တွေ့ကတောင်းအုပ်ကိုဥတီပြေးလောသွားပါတယ်မဆိုင်စင်လဲမဆောက်တဲ့တောင်းကုန်တိုင်းပြေးလိုက်ပြီးတော့စိုးအောင်ကိုတနတ်နဲ့ထပ်မံပြစ်ခတ်ပြန်ပါတယ်တနတ်ရဲ့ကြည်စံကတော့လွှဲချော်မြင်လွှဲချော်နေပါတယ်မဆိုင်စင်လဲအနောက်ကနေခက်ခက်ခဲခဲပြေးလိုက်ပြီးတော့ပြစ်ခတ်ပြန်လေရာစိုးအောင်ရဲ့ပေါင်ထိပြီးတော့လဲကျသွားပါတယ်။ဒါပေမဲ့စိုးအောင်ကလဲနေရာကနေစူးစမ်းပြီးတော့ထပြေးပြန်ပါတယ်။မဆိုင်စင်လဲခြေထောက်တန်ရာကြောင့်ဒီကြီးတိုင်ပြေးနေတဲ့စိုးအောင်ကိုကြည့်ပြီးအသေးပြတ်တတ်ဖို့အတွက်အလုံးမဲဝင်လေးတာကြောင့်ရှင်မပြေးနဲ့နော်ရက်လိုက်စမ်းပါ။ကျွန်မလူမတတ်ချင်ဘူးလို့အော်ဟစ်ပြောဆိုပါတယ်။စိုးအောင်ကတော့သူ့ရဲ့စကားကိုနားမဝင်ပဲတောင်ပြင်ရှိရာကိုရောက်သွားပြီးတော့လှေကိုရေထဲကိုဆွဲချနေပါတယ်။မဆိုင်စင်ကစိုးအောင်လေကိုဆွချနေစမှာတောင်မြင်ကိုရောက်ရှိသွားပြီးတနက်နေ့ချိန်ပါတယ်ရှင်မပြေးပါနဲ့ကျမရှေ့ကိုမပြစ်ချင်ဘူးလို့ပြောဆိုလေရာစိုးအောင်ကသူမရဲ့စကားကိုနားမဝင်ပဲလေကိုသာရေထဲရောက်အောင်ဆွချနေပါတယ်မဆိုင်စင်လဲအံဝင်တင်းတင်းချိန်ပြီးတော့စိုးအောင်ထပ်မံပြစ်လိုက်ပြန်ရာကြည်စံကစိုးအောင်ရဲ့ရင်ဘတ်ကိုထိမှန်ပြီးလေအနီးမှာလဲကျသွားပါတယ်ဒါပေမဲ့စိုးအောင်ကလက်မလျှော့သေးပဲလေပေါ်ကိုမရမကကုန်းယုံတက်ပြန်ပါတယ်လီဘောရောက်တဲ့နောက်စိုးအောင်ရဲ့မျက်လုံးထဲမှာဝေဝါးလာပြီးကန်းစက်မှာရှိနေတဲ့မဆိုင်စင်ကိုနောက်ဆုံးအနေနဲ့ကြည့်လိုက်ပါရင်နောက်ဆုံးမှာတော့သူပြိုလဲကျသွားပါရင်မဆိုင်စင်လဲကန်းစက်မှာဒူးထောက်ထိုင်ချလိုက်ပြီးမျက်နှာကိုလဝနဲ့အုပ်ကရှာကြီးတငယ်ငိုကြွေးနေခဲ့ပါရင်မုံတိုင်းကျုံးစီကိုအင်စပက်တော်လှမှုဦးဆောင်တဲ့သင်းမောဟာဦးစာရောက်ရှိသွားပြီးကျုံးစီကိုလှေငယ်လေးနဲ့ချဉ်ကပ်သွားပါရင်အစ်ဘတော်လာမှုရောက်ရှိသွားတဲ့အခါမှာတော့ကန်းစက်မှာတဲထန်စွာငိုကြွေးနေတဲ့မဆိုင်စင်နဲ့တရှိုးစိုးအောင်ရဲ့အလောင်းကိုတွေ့ရပါတယ်။အစ်ဘတော်လာမှုလည်းမုံတိုင်းကျောင်းအခြေအနေကိုမြမတက်မတော်အကြံပေးအရာရှိချုပ်ဘိုးချုပ်ကြီးစာကူတိုင်းထံကိုသတင်းပို့လိုက်ရာဘိုးချုပ်စာကူတိုင်းကတိတ်ကောက်တယ်လို့တီးတိုရေရိုပြီးနန်းရင်ဝင်ဒေါက်တာဘာမော်ရဲ့နေအိမ်ကိုဖုန်းဆက်လိုက်ပြန်ပါတယ်။အဲဒီသတင်းကဒေါက်တာဘာမော်ကနေတဆင့်ကာကွယ်ရေးဝင်ကြီးဘိုးချုပ်အောင်စံထံကိုရောက်ရှိသွားပါတယ်။ဒီနောက်ဒေါက်တာဘာမော်ကကိုတို့ခေါင်းရှုပ်နေတဲ့အမိမဲတချို့ကတော့ကိစ္စငြိမ်းသွားပြီလို့ဆိုလိုက်ရဘိုးเจ้าအောင်ဆန်းကကျုပ်ကတော့သူ့ကိုတော်တော်လေးနှမျောတယ်လို့ပြောဆိုပါတယ်ဒေါက်တာဘာမော်လည်းခေါင်းကိုငြိမ့်လိုက်ပြီးဟုတ်တယ်သူသာကိုတို့ဘတ်တော်သားဖြစ်ရင်ကောင်းမယ်လို့ပြောပါတယ်ဒီအခါဘိုးเจ้าအောင်ဆန်းရဲ့စိတ်ထဲကနေကျုပ်နှမျောတာကနိုင်ရင်ဝင်ကြီးနှမျောတယ်လို့မဟုတ်ဘူးဗျဂျပန်တွေကိုကျုပ်တို့တစ်ချိန်ချင်းမှပြန်စော်ရမယ်အမိမဲတချို့ကကျုပ်တို့တနည်းနည်းနဲ့ကူညီနေတယ်လို့ရန်သူမဟုတ်ဘူးလို့ပြောလိုက်ပါတယ်အရမန်ကျုံကနေထွက်ခွာလာတဲ့ဗြိတိရှားစစ်သည်မော့ကမုံတိုင်းကျုံကိုရောက်ရှိလာပါတယ်ဒီခါဗြိတိရှားစစ်သည်မော့မှာအရာရှိများလဲသူတို့နောက်ကျသွားပြီဖြစ်ကြောင်းကိုရှိတ်စားမိသွားပြီးကာလကတ္တာကိုတရင်ပို့လိုက်ပါတယ်အဲဒီတရင်ကကာနေဝီလျံထံကိုရောက်ရှိသွားပြီးစိတ်ပြက်လက်ပြက်နဲ့ဘိုးချုပ်စမစ်ထံကိုအစီရင်ခံလိုက်ပြန်ပါတယ်ဘိုးချုပ်စမစ်လည်းအစီရင်ခံစာကိုဖတ်ပြီးတဲ့နောက်စစ်သည်မော့မြောက်နောက်ကျောင်းပြန်လှည့်ဖို့အတွက်
အမိန်ပေးလိုက်ပါတယ်ကာနယ်ဝီလျံကမေဂျာဆိုးအောင်လို့ခေါ်တဲ့အမိမဲ့တရှိုးနဲ့ပတ်သက်တဲ့ဖိုင်နွဲကိုပိတ်သိမ်းလိုက်ပြီးမင်းတို့တိုင်းပြည်အတွက်မင်းတာဝန်ကျေခဲ့ပါတယ်လို့တီတိုပြောဆိုလိုက်ပါတော့တယ်ဟုတ်ကဲ့ပါခင်ဗျာမုံတိုင်းကျော်ဆိုတဲ့ဝိတုဇလန်ကြီးဒီနေရာမှာအဆုံးသတ်သွားပါပြီအခုလိုမျိုးအားပေးနှားထောင်ခဲ့ကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်နောက်နေ့တွေမှာလည်းဇလန်ကောင်းတွေကိုတင်ဆက်ပေးသွားမှာဖြစ်တာကြောင့် Subscribe နှိပ်ပြီးစောင့်မျှော်အားပေးနှားထောင်ကြပါအောင်လို့ပြောချင်ရင်လည်းနှုတ်ဆက်လိုက်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ